Okay ကျွန်တော်တို့ javaFx tutorial နဲ့ပြန်လည်ကြိုဆိုပါရစေဗျာဟုတ်ပြီကျွန်တော်တို့ဒီခေါက်သင်ခန်းစာမှာကျွန်တော်တို့ web view လေးကိုအခြေခံအပြင်လေ့လာပြီဆိုတော့ကျွန်တော်တို့ဒီတစ်ခေါက်မှာတော့အခြေခံ basic web browser လေး Firefox တို့ Google Chrome တို့ Safari တို့ဟုတ်ပြီနော်Opera Mini တို့အဲ့လို basic web browser တွေကျွန်တော်တို့ရေးကြည့်မယ် browse သူတို့တော့မပြေဘူးရမဆုံးဘူးဟုတ်လား web browser တည်တည်လေးပါလို့ကြည့်မလဲရေးကြည့်မယ် okay controller ဒီဘက်ကိုပြန်ရွှေ့ရေးကြည့်မယ်ဆိုတော့ကျွန်တော် UI ကိုရင်ပြန်ပြင်အောင်မယ်ဗျာနော် fx အမှန်တော့ max UI ဒီ UI နဲ့ဒါကျွန်တော်တို့ web view ပဲထည့်တာဒါကျွန်တော်သူ့ရဲ့ root node ကိုကျွန်တော်ဟိုပြောင်းထားတယ်ဗျာ webbox ပြောင်းထားတယ်ဟုတ်နော် webbox ပြောင်းထားတယ်အဲ့ webbox ထဲကိုကျွန်တော်နောက်ထပ် export လေးတစ်ခုထည့်မယ်အပေါ်ကနေ menu တန်းလေးထည့်ချင်ဟုတ်နော် export လေးတစ်ခုထည့် hboh export ဟုတ်ပြီ export လေးပေါ်ထည့်လိုက်တယ်နော်ဒီမှာနော်ဒီ web view ကိုလည်းကျွန်တော်တို့ property တွေကိုသွားဒါသူ့ရဲ့ font ဒီတော့ browser ဘယ်လိုလုပ်ချင်လဲဆိုဒီ scale တွေဆိုတော့ဒီမှာပုံတင်တက်မှတ်ထားတယ် font size ဆိုလည်း1 font smoothie ဆိုလည်း LCD context menu ဆိုလည်း true ပေးထားတယ် zoom ဆိုလည်း1ဟုတ်ခုကျွန်တော်တို့ဒီ run time ပါဒီ run time မှာကျွန်တော် font size တွေပြောင်းမယ် zoom တွေပြောင်းမယ်တော့ဒီမှာဆိုရင်ဒီ browser တစ်ချက်ကြည့်လိုက်ဟောဘိန်းလုံးလှည့်ရထအောင်ဆိုင်တယ်ဘိန်းလုံးဖိပြီးဆိုရင်တယ်လားနော်ဟုတ်နော်ဒီဟို we event လည်းသူပါပြီးတိုင်းဟုတ်လား view တွေပေါ့ control plus နေလိုက်သူကျဲလာတွေ့လားဒီမှာကြည့် zone ကျဲလာဟုတ်လားအဲ့ဒါဗျာ control minus နေလိုက်ဆိုအဲ့ဒီ feature ဟုတ်လားအဲ့ဒီ feature တွေကျွန်တော်တို့ဘာလုပ်လို့ရလဲဖန်တီးလို့ကျွန်တော်တို့ key တွေတော့မသုံးတော့ဘူးဟုတ်လားmonochrome တွေပါလေကျွန်တော်တို့ key harmonic pasty နေပါတယ်ကျွန်တော်တို့ control plus နေဟို zone ကျဲတယ် control minus နေ zone ကျင်းတယ်အဲ့ဒီဟာတွေလည်းကျွန်တော်တို့တစ်ခါလေးလုပ်လို့ရတယ်ဟုတ်လားကျွန်တော်ဒီမှာတော့နမူနာအနေနဲ့သဘောတရားလေးပဲကျွန်တော်ပြဟုတ်နော် run time မှာကျွန်တော်ဒါတွေပြောင်းမယ်ပြီးရင် web page တွေ URL တွေဆွဲထားဟုတ်ပြီကဲကျွန်တော်ဒီမှာဟုတ်ကျွန်တော်ခုနဒီ web page ကိုမလုပ်ချင်တာပါလေ okay layout ထဲကိုသွား we grow AI တန်းဖြစ်နေ we grow ကို all the way ထားလိုက်သူကျင်လိုက်ကြတာဗျာဒီ we grow ကိုကြည့်ဒါဆိုရင်လည်း web view လိုက်ကြတာဟုတ်နော် we grow ကိုကျွန်တော် AI တန်းထားလိုက်ရင်တစ်ချက်ကြည့်ဘာကွာလဲ web view ဒါကြည့်ပေမဲ့ web view ကလိုက်ကြလားမကြဘူးဟုတ်နော်အဲ့လေ web view သူကြည့်တိုင်းလိုက်ကြတယ်ဆိုရင် all the way ထားကျွန်တော်ဒါ webbox export မှာလည်းကျွန်တော်ပြောခဲ့ပါတယ်ဟုတ်လား okay ကဲ export ဒီ export တွေကိုကျွန်တော်ဘာတင်ထည့်မလဲဆိုရင် level လေးတစ်ခုတည်း level center ပဲထားလိုက်ပြန်เนาะကျွန်တော် export ရဲ့ property ကို export top left ဖြစ်နေ center ပဲထားလိုက်ပြီးရင် layout ထဲကိုသူတို့ရဲ့ graph spacing တွေကို forward လောက်ထားလိုက်ဟုတ်တယ် level ဒီ level ကျွန်တော်ပါထားမယ် URN လို့ထား font size နည်းနည်းလေးကြီးလိုက်ကြတာ font size အဲ့ဒါ UI လေးနည်းနည်းဆွဲပြနော်နည်းနည်းပါရတယ်ဒီလောက်ဆိုရဟုတ်မလားပြီးရင်တော့ဒီ level မှာတော့ကျွန်တော်ဘာမှမလုပ် touch fee ရိုးရိုး touch fee ဟုတ်နော် touch fee ရိုးရိုး touch fee နော်ဘာလို့ရိုးရိုး touch fee လို့ပြောလဲတခြား touch fee လည်းရှိတယ် javaFx touch fee တွေပါတယ်လားဟုတ်နော် touch fee ဒီ touch fee ကိုကြာတော့ကျွန်တော်ဘာထားမလဲဆိုရင်ဒီတိုင်းပဲဒါသူ့ကိုလည်းကျွန်တော်တို့ h grow ကိုသူ့ကိုကြဒီ h4 ထဲမှာဖြစ်တဲ့တော့ h grow ကို all the way ထားမှာအခုမထားသေးဘူးတော့ဒီ coding တွေကတခြား component တွေထည့်အောင်မယ်နော်ဒီကောင်ကျတော့ page URL လို့ပြော page page URL ဒီထည့်ကိုပါနေထည့်တယ် URL နေလိုက်ထည့် origin တွေပါနေမှာဘိုင်းတော့နော် origin တွေဘိုင်းတာရှုပ်နေမှာဆိုတော့ဒါ code တူတူတွေကိုတခါတည်း code လေးပဲရေးပြီးရင်တော့ button button တစ်လုံးဒီကောင်ကိုကျွန်တော် go လို့ပြgeo go နောက်ထပ် duplicate ဒီကောင်ကိုကျွန်တော် refresh refresh duplicate ဒီကောင်ကိုကျွန်တော် home home page ကိုသွားမယ်ဒီကောင်ကိုကျွန်တော် open open ဟုတ်ပြီ button လေးလုံးဘယ်နောက်တစ်ခုကျွန်တော် option menu လေး menu context menu မဟုတ်ဘူး menu button လေးတစ်ခုလား menu button တော့ဒီဟိုလေးကို menu လေးတွေတော့လုပ်ပြီးတော့ပြင်ရoptions တွေထားမယ်ဟုတ်လားဒါဆိုတော့လည်းလေ button အားလုံးရောရိုး button လေးလုံး menu button တစ်လုံးဒီ go ကိုလည်းကျွန်တော်တို့ id တခါပေးရဗျာ gobtn တခါလည်းပေးလိုက်တော့ဗောနော် id လေးဒီကောင်ကိုလည်း refresh btn refresh btn
ဟုတ်ပြီဒီကောင် home btn home btn home btn ဒီကောင် open btn sorry အသေးနဲ့ open open btn ဒီကောင်ကတော့ option menu မှာ option menu တော့ကျွန်တော်ဒီကောင်တော့တိတ်မကိုင်းတော့เนาะ option menu တော့တစ်ချက်ကြီး menu တွေထပ်ထည့်အောင် menu item မထည့်ဘူး menu item တွေဖြတ်ကျွန်တော်တို့ကရိုးရိုး menu တွေထည့်အောင်မယ် menu တစ်ခုဒီ menu ကဘာဖြစ်မလဲဆိုရင်ကျွန်တော်တို့ menu button ဒီထဲမှာ menu item ကျွန်တော် menu တွေထပ်ထည့်မယ်နော်ဟုတ်ကဲ့နော်ဒီ menu ကိုကျွန်တော်ဟိုထားမယ် F4 ကနေ font တွေဒီ property တွေက font တွေတော့ဒီပုံတွေမထားအောင်ဒီ runtime မှာတစ်ခါလေးပြောင်းမယ်ဟုတ်မလား property နဲ့ဘာရင် font F4 ကနေ font scale scale font scale ဟုတ် font scale scale လို့ပဲပြောလိုက် font scale ပြီးရင်နောက်ထပ် duplicate လုပ်ဒီ menu ကိုကြတော့ smoothie ဒီ smoothie ဒီမှာကြည့်ဒီ property ထဲမှာဒီ smoothie ကိုဒီမှာwebview ရဲ့ smoothie ဗျာဟုတ်လားပြီးမှကြည့်လိုက်smoothing font smoothie ဒီနောက်ထပ် menu zoom menu duplicate ဒီကောက်တော့ zoom menu zoom menu zoom လို့ပဲထားလိုက် zoom ဟုတ်လား zoom လောက်ဆိုရโอเคနော်ပြီးရင်တော့ဒီ menu တွေဟုတ်နော်ဒီ menu နောက်ထပ် menu item right click နဲ့ duplicate လုပ် menu item 3မျိုးထားမယ်ဒီကောင်ကို normal ထား font scale normal ပေါ့ normal normal ပြီးရင်ဒီကောင်ကိုကြတော့ bigger bigger ဒီကောင်ကိုကြတော့ smaller လို့ထားဒီ smoothie ကကြတော့property ကနှစ်ခုပဲရှိရနော် grayရယ်sorry အဲ့ကောင်ခဏထားလိုက်နော်ဒီ menu item right click နဲ့ duplicate ဒီနှစ်ခုဖြတ်လိုက် duplicate နဲ့ဒီကောင်အသုံးလုံးအတူတူထားလိုက်ပဲ right click နဲ့ copy paste into ဒီထဲကိုထားလိုက် normal ရယ် bigger ရယ် smaller ရယ်ဟုတ်နော်ဒါ zoom menu အောက်က menu ဒီကောင်ကကျွန်တော်ဘာဖြစ်လို့မထားလဲတစ်ချက်ကျွန်တော်ဒီ menu ကိုမသုံး radio menu item တော့ဘာဖြစ်လို့လဲတစ်ခုနဲ့တစ်ခုပြောက် radio menu item ပြောတယ်လားကျွန်တော်ရှေ့မှာတင်ခဲ့တယ်နော်zoom menu sorry smoothie တဲ့ radio menu item ဒီကောင်ကကျွန်တော် gray right click နဲ့ duplicate ဒီကောင်ကိုတော့ကျွန်တော်တို့ ncd ဟုတ်ပါနော်ဒီနှစ်ခုကိုဆက်လက်ပြီးတော့ဒီ radio menu item တွေဘာလို့ toggle group လောက်ရတယ်radio toggle လို့ပြောတယ် radio group toggle group နာမည်လေးတစ်ခုပေးလိုက်တာလေတို့ဒီတစ်ခုပိတ်တစ်ခုပြောင်းပြ group မလို့ရင်ကျွန်တော်ဒီမှာကြည့် group မလို့ရင်တစ်ခုပေးတစ်ခုမပြောင်းဘူးဒီမှာကြည့်ဒါဆိုရင်တစ်ခုပေးတစ်ခုပြောင်းတယ်လားအဲ့ဒါကိုကျွန်တော်လုပ်ထားတယ် group လုပ်တာโอเคမနော် bigger smaller ဟုတ်ပြီလား normal smaller bigger ရတယ်ဟုတ်ပြီပြီးရင်တော့ဒီကောင်လေးတွေကို variable name တွေပေးမယ်ဟုတ်ပြီနော် variable name တွေပေးဟုတ်ပြီနော်ကဲတော့UI လေးရပြီဆိုရင်တော့ဒီမှာကြည့် menu button font scale menu ကိုကျွန်တော် variable name ပေးဦးမယ် font menu scale menu scaling menu scaling menu ဟုတ်လား scaling menu အောက်ကဒီကောင်လေးကို normal font menu normal font normal font menu ဒီကောင်က bigger font menu bigger bigger font bigger font menu ဒီကောင်ကိုကြတော့ smaller smaller font menu smaller font menu ဟုတ်ပါလား smaller font menu ဟုတ်ပြီ
file menu revert the previous value smaller file menu why scaling menu normal file menu bigger file menu ဟုတ်ပြီဒီခုနမှာဟိုနားမလည်တဲ့အကားတွေပါသွားတယ် SMA ES smaller F4LD file MENU menu smaller file menu ဟုတ်ပြီနော်ပြီးရင်တော့ဒီ zoom menu smoothie menu ကတော့ဒီကောင်လေးကိုပဲဒီကောင်ကိုဟိုပဲ gray menu GRAY gray MENU menu gray menu ဒီကောင်ကတော့ LCD menu အဲ့ဒါပဲပြော LCD MENU menu LCD menu ဟုတ်ပြီ zoom menu ဒီကောင်ကတော့ zoom menu ဆက်ဟို option တွေမထည့်တော့နော် option တွေတော့ကုတ်တူလို့ဟိုထဲမှာပဲတစ်ခါလဲ set option တွေသွားလိုက်တယ်ပဲကြိုက်တယ်လို့သွားနေတာနော် zoom MENU menu zoom menu normal zoom menu Z01 zoom MENU menu normal zoom menu control C ယူလိုက်ပါ bigger zoom menu normal ကို bigger ပြောင်းလိုက် control V BI jaw sorry BI GG ER bigger zoom menu ပြီးရင်တော့ဒီကောင် smaller zoom menu control V SMA and ER smaller zoom menu okay အဲ့တော့ variable name တွေလည်းပြီးပြီ web page ကိုလည်းတော့ဘာလုပ်ပြီးသွားရလဲ create လုပ်ပြီးသွားဟုတ်နော် UI ပါတယ်ကျွန်တော်တို့ဘာလုပ်ချင်တာဒီကောင်လေးကို xgrow ကိုတော့ sorry layout ထဲကိုသွား xgrow ကို all the way ပေးလိုက်အဲ့ဆိုသူကပြေးတိုင်းလိုက်ကြည့်ဒီကောင်လေး base ကနေတာမမြင်ချင်ဘူးဆိုတော့ဒီ export ကို margin လေးနည်းနည်းခံလိုက်ဒီဘက်ဘယ်ညာ margin ကို 4 လောက်စီထားလိုက်ဘယ်ညာ margin ကို 4 လောက်စီထားလိုက်ဟုတ်နော် margin လေးနည်းနည်းခံပြင်ဒီရဲ့ background လေး export ရဲ့ background လေး background လေး ရွှိုင်းကျင်နေဆိုရင် background ကလာ background style ကလေးတွေပါတော့မရှိသေးဘူးနော်ဒီထဲမှာဘာရေးတယ်မရှိ white blue align light blue ကိုနားလည်လား align GHT light BNUE blue light blue โอเคနော် background color တော့ light blue လေးထားလိုက်ဒါပဲ preview တစ်ချက်ကြည့် okay ကျွန်တော်တို့က go ဆိုရင်ဒီ UI ထဲမှာတော့ www.google.com ရရင် UI မှာလည်း enter ခေါက်ရင်လည်းသူ google.com web page ထဲမှာဆွဲချမယ် refresh လုပ်ရင်အဲ့ဒါကို refresh ပြန်လုပ်မယ် home ဆိုရင်တော့ home page ကိုပြန်သွားမယ် open ဆိုရင်တော့ file download ဘောက်ကိုလွှတ်ဖွင့် file download web view ထဲမှာဖွင့်ပါဖြစ်တယ်နော်ဘာပဲရမှာ web connect ပဲဖွင့်လို့ရဟုတ်မယ် okay မနော်အဲ့ဒါပြီးရင်တော့ဒီမှာ font scaling normal ဆိုရင် normal တိုင်းဆိုရင် bigger ဆို bigger တော့ရမယ် font smoothing LCD ဆို LCD စုံဆိုရင် ချဲ့ဆိုရင်သူလာချဲ့တယ်အဲ့ဒီပုံစံလေးတော့မလုပ်ချင်တာနော်ဖန်တီးချင်တာ okay အဲ့ဆိုတော့ view လေးရင်ဆွဲလိုက်တယ်ပြီးရင်နောက်တစ်ခေါက်သင်ခန်းစာမှာတော့ code တင်လေးတွေစသွားကြမယ် okay နော် okay thank you ဗျ